Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page owner issue ကသူရဲ့ page quality အဝိုင်းဖြစ်နေပါတယ်အဲ့ဒီအဝိုင်းအောင်အစင်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဆိုပြီးဒီဗီဒီယိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content တွေတင်ခဲ့မိတယ်ဘယ်လို post တွေတင်ခဲ့မိတယ်အတွက်သူရဲ့ page quality အဝိုင်းအောင်ဖြစ်သွားခဲ့တယ် page နဲ့ပတ်သက်ပြီးရှောင်းရန်စာနဲ့ပတ်သက်ပြီးမှဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးမှဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုအဆုံးထိကြည့်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်တော့ပြပါမယ်ဒါကြတော့ကျွန်တော် profile ပုံစံ page ဖြစ်တဲ့အတွက် page quality တစ်ချက်သွားဖို့ဆိုကျွန်တော်ဒီမှာ setting ဆိုရှိတဲ့ဒီဥစ္စာတစ်ချက်နှိပ်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုနံပါတ်3နေရာမှာ new page experience ဆိုရှိတဲ့ဒါလေးကျွန်တော်တစ်ချက်ထောက်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို admin ဘာညာထည့်မဲ့နေရာပေါ်တာပေါ့နော်ပြီးရင်ဒီဘက်မှာဆိုရင် page quality ဆိုပြီးပေါ်တယ်ဒီဥစ္စာတစ်ချက်ထောက်သွားမယ်Okay ဒီမှာချက်ကြည့်မယ်ဆိုရင် page has some issues ဆိုမှ page quality အဝိုင်းဖြစ်နေပါတယ်ဒီလိုမျိုးအဝိုင်းဖြစ်တဲ့အကြောင်းရင်းဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာအမားတွေလုပ်ခဲ့မိတဲ့အတွက် page quality အဝိုင်းဖြစ်သွားခဲ့တယ်ဘလို့အမားလုပ်ခဲ့မိတယ်ဆိုမှခဏကြည့်သူရဲ့ page မှာ live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကြောင့်အဝိုင်းဖြစ်သွားခဲ့ပြီဆိုတော့ကျွန်တော် page မှာ post အသစ်တွေ content အသစ်တွေ blog အသစ်တွေလူအများစီကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အများပါစီပဲရောက်တဲ့လူကျွန်တော် reach engagement တွေဖြစ်ကြတော့ခဲ့တယ်တကယ်လို့ကျွန်တော် page ကဇာတ်နဲ့ page ဖြစ်တယ် live stream နဲ့ပြီးဇာတ်နဲ့ live stream မှာပြောရပါတယ်ကြတော့ခဲ့တယ်ဒါမှမဟုတ်ရိုးရိုးတက်ပုံမှန်နဲ့တင်ပြီးဇာတ်နဲ့ content မှနဲ့တင်ပြီးဇာတ်နဲ့ဆိုရင်ကျွန်တော် reach တွေပဲကြတော့ခဲ့တယ်ကျွန်တော်အယောင်းဝယ်အနေပါတော့ခဲ့တဲ့အတွက်ကျွန်တော် attribute ဆက်ဖို့လိုရပါတယ်တချို့ကြောင့်ရှိရဒီလိုမျိုး page quality online ဖြစ်တော့ခဲ့တဲ့ NR ဖြစ်တော့ခဲ့တဲ့ဆိုရင်မပြုတ်ပြင်မနဲ့ဆက်လက်ပြီးအမှား content တွေနဲ့ဆက်လက်ပြီးအမှား post မှနဲ့တင်ပြီးသွားတဲ့ခါမှာနောက်တဲ့ strike တစ်ချိန်လာလို့ရှိရင်ကျွန်တော် page ကဒီနေ့မှာ post တင်တဲ့အပိုင်းတွေပြတော့ခင်မှာ message ပို့တဲ့အပိုင်းပါညာပြတော့ဖို့နိုင်တဲ့ကျွန်တော် attribute ဆက်ဖို့လိုအပ်ပါတယ်တချို့ဆိုလို့ရှိရင်တော့နောက်တဲ့ strike strongly လာလို့ရှိရင်ကျွန်တော်ဒီ Facebook ထဲမှာ page မှာပြောက်တော့ခဲ့တဲ့အတွက်ကျွန်တော် attribute ဆက်ဖို့လိုအပ်ပါတယ်ဒီဥစ္စာလည်းဘယ်လို fix လုပ်ပြီးသွားရမလဲဆိုမှဒီ video အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page မှာဘာကြောင့် page quality online ဖြစ်တော့ခဲ့တဲ့ဒီမှာတစ်ချက်ကြည့်မှဆိုရင် community standard violation ဆိုပြီးလာထားပါတယ်အောက်မှာတစ်ချက်ကြည့်မှဆိုရင် rule on spam ဆိုပြီးလာထားပါတယ် rule on spam ဆိုလာတဲ့အကြောင်းအများကြီးရှိရပါတော့ပထမ step အနေနဲ့ကျွန်တော်ပြောမှဆိုရင်ကျွန်တော် page messenger မှာစကားပြောတဲ့ဥစ္စာ screenshot ရိုက်ပြီးတင်တယ်ဒါမှမဟုတ်တူတယောက်ကျွန်တော် blacklist တင်တဲ့ခါမှာဆိုရင်ကျွန်တော်ဒီမျိုး rule on spam ဆိုပြီးလာတယ် blacklist တင်တဲ့ခါမှာဆိုရင်ကျွန်တော်ဒီ page messenger မှာစကားပြောတဲ့ဥစ္စာလေးတွေသူများရဲ့ page profile ဒါမှမဟုတ်ရှိကျွန်တော်ဒီ Facebook account profile screenshot ဖာနဲ့ရိုက်ပြီးမှကျွန်တော် page မှာ direct တင်ပြီးတော့မှဆိုရင် rule on spam ဆိုပြီးလာတယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအကယ်လို့ကျွန်တော်တို့ကဒီ page messenger မှာစကားပြောတဲ့ screenshot တင်ချင်တယ်ဒါမှမဟုတ်တူတယောက် blacklist တင်ချင်တယ်ဆိုရင်တော့အဲ့ဒီ screenshot ကိုနည်းနည်းလေး crop လုပ်ပြီးမှအဲ့ screenshot ပေါ်မှာကျွန်တော် page name တွေ page logo တွေတခုရေးထည့်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ rule on spam ဆိုပြီး looking ပါတယ်ဒါကြောင့်ကျွန်တော်တို့ဒီ Facebook ဘက်ကလည်း new update မှာလာတဲ့ rule တစ်ခုဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်ဒီ rule on spam ဆိုပြီးရတဲ့အကြောင်းအရာကျွန်တော် page မှာ sell ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးကျန်တဲ့စကားလုံးနဲ့ပတ်သက်ပြီးဒါမှမဟုတ်နိုင်ငံရေး post ပါညာနည်းနည်းလေးကျန်တဲ့စကားလုံးမျိုးဒီ spam ဖြစ်တဲ့စကားလုံးမျိုးတင်ပြီးတော့မှဆိုလို့ရှိရင်ကျွန်တော် page မှာ rule on spam ဆိုပြီးလာမှဒီပေါ်ကအတိုင်း page quality over ဖြစ်သွားခဲ့တယ်အခက်မသိလို့ရှိရင်ကျွန်တော် page quality အနည်းငယ်မှာဖြစ်သွားခဲ့တဲ့အတွက်ကျွန်တော် attribute set လို့ရပါတယ်အဲ့အတွက်ဒီ page ကတကယ်ပဲဒီလိုအမားတွေလောက်ထားလိုက်ဒါမှမဟုတ်အခြားအမားတွေဘယ်လိုမျိုးတင်ထားလဲဆိုမှ page နဲ့ပတ်သက်ပြီးရှောင်းရင်းဆောင်နဲ့ပတ်သက်ပြီးဒီ page မှာ live proof လုပ်ပြီးကျွန်တော်တစ်ချက်သွားမယ်အတွက်ကျွန်တော်အဲ့အတွက်ဒီ page home ကိုတစ်ချက်သွားလိုက်ပါမယ် okay ကျွန်တော် page home လာပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှဒီ video ကျွန်တော်တစ်ချက်ဖွင့်ကြည့်တဲ့အချိန်မှာဒီ video မှာဆိုနောက်ခံတခြင်းလေးထည့်ထားပါတော့အဲ့လိုမျိုးနောက်ခံတခြင်းထည့်ပြီးမှကျွန်တော်တို့ video တင်လို့မရပါဘူးတကယ်လို့ကျွန်တော်တို့ video တစ်ပုတ်လုပ်လိုက်တယ် video မှာကျွန်တော်တခြင်းပန်ထည့်ချင်တယ်ဆိုရင်တော့ Facebook page ကနေပေးထားတဲ့ no copy song ပဲကျွန်တော်ထည့်ရပါမယ်အဲ့ဒီ song ကိုကျွန်တော်ဘယ်နဲ့ယူပြီးထည့်ရမလဲဆိုရင်ကျွန်တော်တစ်ချက်ယူသွားပြီးပြပေးပါမယ်တကယ်လို့ phone user တွေဆိုရင် Chrome browser တစ်ချက်သွားပြီးမှကျွန်တော်ဒီ K-Studio ဆိုတစ်ချက်သွားလိုက်ပါ okay ကျွန်တော် K-Studio ဖွင့်လိုက်ပြီဆိုကျွန်တော်ဒီပုံစံပေါ်လာပြီဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းပြီးကျွန်တော်ဒီမှာ creative tool ဆိုဒီဥစ္စာတစ်ချက်နှိပ်ပြီးဒီအောက်မှာဆိုရင်ဒီမှာ song collection ဆိုပြီးရှိတဲ့ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုတစ်ချင်းအများကြီးရှိကျွန်တော်နည်းနည်းအောက်ဆင်းသွားမယ်ဆိုကျွန်တော်ဒီမှာဆိုတစ်ချင်းဆိုထောင်ပေါင်း3000ရှိပြီးရှိရပါတော့ကျွန်တော်တို့ video နဲ့ဘယ်လိုမျိုးတစ်ချင်းလေး live ဖက်ဆိုပြီးဒီမှာကျွန်တော်တို့ကိုယ်တိုင်တစ်ချက်နားထောင်ပြီးမှ download ဆွဲပြီးမှကျွန်တော်ရဲ့ page မှာတင်တဲ့ video အားလုံး add လုပ်ပြီးတင်သွားရင်အားလုံးအဆင်ပြေမယ်တကယ်လို့ကျွန်တော်တို့ကအဲ့လိုမှမလုပ်ဘဲနဲ့ကျွန်တော်ဒီ YouTube channel download ဆွဲထားတဲ့ချင်းလေးတွေကိုဗမာတချင်းလေးကိုနောက်ခံအနေနဲ့ထည့်ပြီးသွားမှဆိုလို့ရှိရင်ကျွန်တော် page မှာချက်ချင်း straight မလာပြီမဲ့နည်းနည်းကြာလို့ရှိရင်ကျွန်တော် page က reach date niche ပဲကြာသွားခဲ့မှာနည်းနည်းကြာလို့ရှိရင်ဆက်ပြီးဒီလိုအမားလေးလုပ်ပြီးသွားမှဆိုရင်ကျွန်တော် page ကအနည်းငယ်ဖြစ်တော့ခဲ့မဲ့ကျွန်တော် attribute ဆက်ဖို့လိုအပ်ပါတယ်ဒီ page ကအခုမှလောက်ကစားတင်ကစားပဲဖြစ်တဲ့အတွက်ဒီ page quality အဝါရောင်ပဲဖြစ်သေးတယ်နည်းနည်းနောက်ကျရင်အနည်းငယ်ဖြစ်ဖို့အလားအလာရှိရပါတော့ဒါပေမဲ့
ကျွန်တော်တစ်ခါတည်းပြပြင်သွားပါမယ်အဲ့အတွက်နည်းနည်းအောက်ဆင်းသွားမှာနောက်ထပ်ဘလို့အမှားမျိုးရှိလဲဆိုကျွန်တော်တစ်ချက်ပြောပြပေးမယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မှာဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုတစ်ချက်ကျွန်တော်ဖွင့်ကြည့်လိုက်ပါမယ်ဒီဗီဒီယိုကျွန်တော်တစ်ချက်ဖွင့်လိုက်မှာဆို TikTok ရဲ့ logo လေးပါတာပေါ့နော်ဒီ page ုံတော့ဗီဒီယိုတော့ကိုယ်တိုင်လုပ်တဲ့ diamond သူကအဲ့ဒီဗီဒီယိုအိမ်တို့ TikTok မှာတင်တယ် TikTok ကတင်တော့ပြီးတော့ခဲ့ပြီဆိုအဲ့ဒီဗီဒီယိုပြန် save လုပ်ပြီးမှဒီ page မှာလာပြီးတင်တဲ့အခါမှာ TikTok တစ်ချက်ဘာညာပါတယ်ပြီးလို့ရှိရင် TikTok logo ဘာညာပါတယ်ကျွန်တော် page ကအနည်းနဲ့အမြဲ page issue ဖြစ်စေတယ်အခက်မသိရင် page က delete ဖြစ်တော့မနိုင်တဲ့ကျွန်တော်ဒီလိုမျိုး option နဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးဗီဒီယိုတစ်ပုတ်လုပ်ပြီးဆိုလို့ရှိရင်ကျွန်တော် page မှာအရင်ဆုံးတင်မှာ page မှာတင်လို့ပြီးတော့ခဲ့ပြီဆိုမှအဲ့ဒီဗီဒီယိုကျွန်တော် TikTok မှာပဲတင်တယ် Instagram မှာတင်တယ်အခြား group အခြား platform ဘယ်နေရာပဲတော့တင်ရပါတယ်ကျွန်တော်အခြား platform မှာတင်ပြီးမှကျွန်တော် page မှာလာပြီးမတင်ပါနဲ့ page က sequence နည်းနည်းတင်းကျပ်တဲ့ကျွန်တော်ဒီအခုနောက်ပိုင်းမှာ fake account နဲ့ fake page တွေများလာတဲ့အတွက်ကျွန်တော် page sequence များလာတဲ့အတွက်ကျွန်တော်အရင်ဆုံး page မှာတင်ပြီးမှဒါလည်းအခြား profile အခြားနေရာမှာ topic တင်ပါလို့ကျွန်တော်တိုက်တွန်းချင်ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားတဲ့သဘောပေါက်ပြီဆိုလို့ရှိရင်နည်းနည်းအောက်ဆင်းတော့ကြည့်မှာဆိုဒီ page owner အားလုံးကတော့ TikTok က download ဆွဲတဲ့ video ချက်တင်တာဥစ္စာရှိရပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ tab ပုံနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်တကယ်လို့ tab ပုံကကျွန်တော် page မှာတစ်ခေါက်တင်မဲ့ tab ပုံနောက်တစ်ချိန်ပြန်တင်ချင်တယ်ဒါမှမဟုတ်ရင်လည်းအခြား page မှာတင်တဲ့ tab ပုံ download ဆွဲပြီးကျွန်တော် page မှာတင်ချင်တယ်ဒါမှမဟုတ်အခြား internet အခြား platform အခြား WhatsApp တခုမှာတင်တဲ့ tab ပုံကို download ဆွဲပြီးကျွန်တော် page မှာတင်ချင်တယ်ဆိုရင်တော့ issue မလာအောင် copyright မလာအောင်အဲ့ tab ပုံ download ဆွဲလိုက်ပြီးနည်းနည်း crop လုပ်ပြီးအဲ့ tab ပုံကိုကျွန်တော်ဒီလိုမျိုးကျွန်တော် phone number လေးစာတခုဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီ tab ပုံနဲ့တက်ဆိုင်တဲ့နာမည်တခုခုရေးထည့်ပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် reviews content repurpose content လုပ်နေတဲ့အတွက်ကျွန်တော်အဲ့ဒီပုံစံအတိုင်းတင်ပါမယ်တကယ်လို့ကျွန်တော်တို့ကအဲ့လို edit မလုပ်ဘဲနဲ့ direct download ဆိုပြီး direct ကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ချက်ချင်းသူက strike မလာပြီးမှတင်ပြီးရက်ပေါင်း60နေရက်ပေါင်း90နေအချင်းချင်းမှသူက page ကတဖြည်းဖြည်းနဲ့ strike လာတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာတင်တဲ့ content တင်တဲ့ post တွေကိုလည်းကျွန်တော်ကိုယ်တိုင်အခြား page အခြား group မှာကျွန်တော်သွားပြီး sharing လုပ်လို့မရပါဘူး sharing လုပ်ခါပေါင်းများလို့ရှိရင်ကျွန်တော် page က reach engagement ကျမှာ page quality အမြင် over ဖြစ်သွားခဲ့တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page မှာတော့အဓိကဖြစ်တဲ့အကြောင်းအရာဒီ page ကိုလည်းမသိနားမလည်မနဲ့ video နဲ့ပတ်သက်ပြီးဖြစ်သွားခဲ့တဲ့ tab ပုံနဲ့ပတ်သက်ပြီးဖြစ်သွားခဲ့တဲ့တချို့စာသားကြောင့်ဖြစ်သွားခဲ့တဲ့အတွက်ကျွန်တော်ဒီ page မှာ and original content နဲ့ပတ်သက်ပြီးဒီ TikTok က download ဆွဲပြီးတင်ထားတဲ့ video နဲ့ပတ်သက်အားလုံးကျွန်တော်ပြန်ဖြတ်အဲ့ဒါကျွန်တော်ဘယ်လိုမျိုးတော့ဖြတ်မလဲဆိုရင်ကျွန်တော်ဒီကနေတပုတ်ချင်းဖြတ်မယ်ဆိုရင်အချင်းကြာတဲ့အတွက်ကျွန်တော်ဒီ page မှာအားလုံးက copy content copy video တင်ထားတဲ့အတွက်ကျွန်တော်ဒီ Kda Studio တစ်ချက်သွားလိုက်မယ်ကျွန်တော် Kda Studio တစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီ home ကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီးမှ publish ဆိုရှိရဒီဥစ္စာတစ်ချက်နှိပ်ပါမယ်ဒီဥစ္စာတစ်ချက်နှိပ်ပြီးဆိုရင်ကျွန်တော်ဒီမှာတင်ထားတဲ့ content တွေများအားလုံးပေါ်ပြီးလာအားလုံးပေါ်ပြီးလာတယ်ဆိုရင်တော့ကျွန်တော်ဒီ TikTok က video လေးတွေဒါမှမဟုတ် copy ကူးထားတဲ့ content လေးတွေ copy စာသားလေးတွေ copy video နဲ့ပတ်သက်ပြီးအားလုံးကျွန်တော်ဒီကနေလိုမျိုးအမှတ်လေးချစ်ပြီးမှကျွန်တော်ဒီကနေ delete ဆိုပြီးဖြတ်ပြီးတော့မယ်တင်ထားမယ်လည်းအားလုံးကျွန်တော်အခုဆိုရင်မှာဆို16ခုပဲဒီက select ဖြစ်တာပေါ့ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီလိုအမှတ်လေးချစ်မယ်ဒီလိုအမှတ်ချစ်တော့မှဆိုရင်ကျွန်တော်ဒီ page မှာတင်ထားတဲ့ content တွေအားလုံးဖြတ်ပြီးမှဒီ page မှာ current တင်တဲ့ admin ကိုဒီကနေ remote လုပ်ပြီးမှအခြား admin တခုခန့်ပြီးမှအဲ့ဒီအခြား admin နဲ့ဒီ page မှာ post တင်တာ50ပို့ပြတော့ခဲ့ပြီး double လောက်ပြတော့ခဲ့ပြီးဆိုမှအဲ့ဒါမှဒီ page ကိုကျွန်တော်ပြန်မှာဒီအဝါရောင်အစင်းအဖြစ်အောင် Facebook request debut တင်မစင်းအောင်လုပ်တော့အတွက်ကြောင့် part 2 video မှာဘယ်လိုမျိုး request debut တင်ပြီးသွားရမလဲဆိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ဒီ video ကျတော့ part 1 video ဖြစ်ပါတယ်ဒီ video လောက်ရတဲ့အကြောင်းရင်းကလည်းဒီ page owner video လုပ်ပြီးတင်ပေးပါ live group လုပ်ပြီးတင်ပေးပါပြောတဲ့အတွက်ကျွန်တော် page owner ရဲ့ဘက်ကယုံကြည်မှုဖြစ်အောင်ကျွန်တော် video လုပ်ပြီးတင်ပေးရခြင်းဖြစ်ပါတယ်ကျွန်တော် page မှာတချို့ဆိုရင် page ကို over ဖြစ်တဲ့အများဖြစ်တဲ့ဥစ္စာ video အများရှိလို့နည်းနည်း sim to sim နည်းနည်းပါတော့ရှိမယ်ဒါပေမဲ့သိခံပြီးကြည့်ပေးကြဒါပေမဲ့ update အားလုံး changes လုပ်ပြီးသွားတဲ့အတွက်ကျွန်တော် page ကို over ဖြစ်တော့မယ်ဘာကြောင့် over ဖြစ်တော့ခဲ့လဲဘာကြောင့်အများဖြစ်တော့ခဲ့လဲဆိုတော့ video တစ်ခုတစ်ခုအကွဲလွဲတွေရှိတဲ့ကျွန်တော် video အားလုံးတစ်ချက်ကြည့်စေချင်ပါတယ် video အားလုံးကိုတစ်ချက်ကြည့်ပြီးသွားမယ်ဆိုရင်အားလုံးအဆင်ပြေတယ် okay ဒီနေ့ဒီ video ဒီလောက်အားလုံးကျွန်တော်ကြည့်စေတင်ပါတယ် part 2 video မှာဒီ page quality over ဖြစ်တဲ့ဥစ္စာအစင်းအပြန်ဘယ်လိုပြန်မှာ request debut တင်ပြီးသွားရမလဲဆိုအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်တကယ်လို့လူချင်းမင်းနဲ့ page မှာဖြစ်စေ account မှာဖြစ်စေ issue တစ်ခုကြုံတွေ့လာခဲ့တဲ့ဆိုရင်တော့အပေါ် Viber နဲ့မှတစ်ဆင့် contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်